ਸੀ ਜਿੱਥੇ ਬਾਅਦ ਇਸ ਅਸੀਂ ਅਸੀਂ ਸੋਲ੍ਹਾਂ ਸਾਹਿਬ ਵਿੱਚ ਵੀ ਨਵਾਂလူအတွေ့လူစိတ်နဲ့အသက်ရှင်တဲ့နေရာကနေပြီးတော့မှဒီဘုရားကိုတိလာတဲ့အခါမှာ
တကယ်ယုံကြည်လာတဲ့အခါမှာကိုယ့်အတ္တဟာဆောင်းလဲသွားမယ်။ကိုယ့်အတ္တဟာဘုရားသခင်ရဲ့အလိုတော်တိုင်းပဲတမန်တော်တိုင်းပဲအသက်ရှင်ဖို့ရတယ်။ဒီနေ့ပဲကိုယ်တော်တို့တက်တယ်။အရင်တော့လူတွေပေါ်မှာမကောင်းကြံနေတယ်။တထိတ်ကမကောင်းတာလို့ပါဆိုရင်သူလုပ်တယ်။သူစိတ်ထဲမှာပါဒါမဲ့ခရစ်တော်ကိုတည်လာပြီးတော့ခရစ်တော်ကိုယုံကြည်လာပြီးတော့ခရစ်တော်သားသမီးဖြစ်လာတဲ့အချိန်ခါမှာမဟုတ်တော့ဘူးလို့ချင်တယ်။အဲ့ဒါကောင်းမြတ်ခြင်းပဲ။ဒီနေ့လူတွေကအပြစ်ကိုအပြစ်မှမသိဘူး။နော်။ဝက်ဖြစ်လို့ရှင်တော့နှုံထဲမှာသူနစ်နေမှာပဲ။နှုံထဲမှာနစ်တလောက်ပဲနန်းနန်းအယံပျော်နေမှာ။သူကြည့်မှမသိတာ။ဒါကြောင့်မလို့ကိုအပြစ်သားဖြစ်နေတဲ့ခရစ်တော်ကိုကောင်းမသိသေးဘူးဆိုတော့အပြစ်ထဲမှာနေနေတာအယံပျော်နေမှာ။ဒါမဲ့ဒီနေ့ခရစ်တော်ဟာတမန်တော်ဆိုတာသိကြည့်လိုက်ယုံကြည်လိုက်ကိုယ့်ရဲ့အသက်တာဟာဘုရားကပြုပြင်ပေးတဲ့အတွက်ကြောင့်ကောင်းမှုနဲ့အသက်တာဖြစ်တာအယံကောင်းမှုနဲ့အသက်တာဖြစ်တာအဲ့ဒီအပြင်ကိုဒီနေ့ခရစ်တော်ကိုသိတဲ့လူတွေဟာဘယ်လိုအသက်ရှင်လာမလဲဆိုတော့ဘုရားသခင်ရဲ့အလိုတော်တိုင်းအသက်ရှင်မယ်ဆိုတဲ့အစ်စ်မျိုးကြီးဖြစ်တာမရှိချင်းကလည်းဆက်တော်တယ်ဒီနေ့ဘုရားဘုရားဒီသူနဲ့သူရှိချင်းအပြင်အရာအလုံးပြည့်စုံတဲ့အခါမှာဘုရောဘုရားအသက်ရှင်တယ်ဆိုတာဒီမှာရှိတဲ့လူတွေအလုံးလာရောက်တဲ့လူများအလုံးဘုရားတကယ်ကိုမြင်တွေ့ရတော့ဘုရားပြေးမှာတော့မှာဘုရောဒီနေ့ဘုရောလည်းတော့ထဲမှာအနန္တပါဆက်လက်ရကောင်းချီးပေးပါဆက်လက်ရသုံးပြုတော်မူပါဆက်လက်ရကိုးပွားစေတော်မူပါနာမတော်များ၌အလုံးယုံကြည်စွာဖြင့်စက္ကနံဆိုတောင်းကြပါဒီပါးများစွာဘုရားရှင်ကျမအနေနဲ့ဂျေဆုတင်စကားနည်းငယ်ပြောချင်ပါတယ်။ကျမတို့ဝပြုဆောင်အစ်စ်ပြင်ဆင်ပေးတဲ့ဘုရားသခင်ရဲ့ဂျေဆုကိုချီးမွမ်းပါတယ်။ဘုရားသခင်နဲ့နဲ့တော်မြတ်တော်တန်ရှင်တော်ဝင်တော်ဘုရားရဲ့မိသားရောက်ပြုခြင်းယေတိချင်းချမ်းမာခြင်းတိုးတက်ခြင်းအောင်မြင်ခြင်းဆုကျေးဇူးပေါင်းလို့ဒီနေ့အစင်တော်ဝတ်ပြုဆောင်အစ်စ်ဆက်ကခြင်းတွေပေါင်းလို့ဝတ်ပြုပွင့်ပွဲကြတော့မြတ်တော်တရားကိုနာကြတော်သားကြီးရောက်တိုင်းပေါ်၌ဒီဘုမဆာရေကာလအစဉ်ဆက်တည်ရှိတည်နေပါစေတော်ဘုရားရှင်